အားလုံးပဲမင်္ဂလာပါခင်ဗျာရန်ကုန်တိုင်းမှပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့ရေအောက်မှာအသက်ရှူနိုင်ဖို့နီလန်ငါးမျိုးအကြောင်းကိုဘုဒ္ဓတအနေဖြင့်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ကတော့အစီအစဉ်တင်ဆက်သူမင်းသူပါခင်ဗျာကျွန်တော်ဒီအစီအစဉ်မစတင်ခင်ကျွန်တော်ရဲ့ရောင်တန်း YouTube Channel ကို Subscribe လုပ်ပေးသွားကြပါခင်ဗျာဗီဒီယိုတစ်တည်းမြဲတင်တိုင်းကြည့်ရှုနိုင်ဖို့အတွက်တော့ Subscribe ပေးကခေါင်းလောင်းလေးကိုလည်းနှိပ်ပေးသွားကြပါခင်ဗျာကျွန်တော်တို့လူတွေတဲ့ကတော်တော်များများဟာရုပ်ရှင်တွေကြည့်ပြီးရုပ်ရှင်တွေတဲ့ကလို့ရေထဲမှာအသက်ရှင်နိုင်ဖို့ဗဟတ်တွေလိုချင်ကြမှာအမှန်ပါပဲတကယ်တမ်းတော့ရေထဲမှာအသက်ရှင်နိုင်ဖို့ဆိုတာကတော်တော်လေးကိုလက်တွေ့မဆန်တဲ့ကိစ္စပဲဖြစ်ပါတယ်ကျွန်တော်တို့လူလူသားတွေအနေနဲ့ရေထဲမှာအသက်ရှင်နိုင်ဖို့နည်းလမ်းတွေကအများကြီးရှိပါတယ်ဒီကနေ့မှာတော့ရောင်တန်းပြည်သူများအတွက်အခုအဲ့ဒီနည်းလမ်းတွေအများကြီးတွေကမှထူးထူးဆန်းဆန်းနည်းအချို့ကိုပြောပြပေးသွားပါမယ်ဒီနည်းလမ်းတွေတဲ့ကတချို့ဟာကိုယ်ကိုညှင်းဆဲရကြနိုင်နိုင်တဲ့အတွက်မဆန်းကြည့်ဖို့ကိုတော့အတိပေးခြင်းပါတယ်ခင်ဗျာ။တဲ့အနေနဲ့ရေထဲမှာရေမျက်နှာပြင်ပေါ်ကိုတက်မလာဘဲနဲ့ဘလောက်ကြာကြာနေနိုင်ပါသလဲ။တဲ့အသက်မရှိဘဲနဲ့အချိန်ဘလောက်ကြာကြာနေနိုင်ပါသလဲ။လူသားကဘာဟာကုန်းမြေနဲ့ရေထုဆိုပြီးနှစ်ချမ်းကွဲနေတဲ့အတွက်ဒီလိုမျိုးလေမရှိတဲ့အခြေအနေမှာရောဘလို့အသက်ရှူမလဲဆိုတာကိုသိထားသင့်ပါတယ်။ပင်လယ်လေးတွေဟာအသက်ကိုတည်ထားပြီးခပ်ပြင်းပြင်းရှူသွင်းထားနိုင်တဲ့အတွက်ရေထဲမှာနိုင်တော်တော်ကြာကြာနေနိုင်ကြပါတယ်။ဒါပေမဲ့ကျွန်တော်တို့လူလူသားတွေမှာတော့အဲ့ဒီလိုစွမ်းရည်မျိုးမရှိပါဘူး။ဒါကြောင့်မို့လို့လွန်ခဲ့တဲ့နှစ်အတော်ကြာကလေးကရေငုပ်အကူပစ္စည်းတွေကိုလူတွေဟာတီထွင်ထားခဲ့ကြပါတယ်။ဒါပေမဲ့အဲ့ဒီပစ္စည်းတွေဟာအတော်လေးကြီးပြီးတော့တက်တောင့်တက်တာမဖြစ်တဲ့အပြင်ဈေးလည်းကြီးလာပါတယ်။ဒါအပြင်ရနိုင်မယ့်အောက်ဆီဂျင်ကလည်းအကန့်အသတ်နဲ့ပါ။ဒါကြောင့်တိပ္ပံပညာရှင်တွေဟာဗဟတ်အတုတွေတည်ထင်တာတို့ခြေထဲကနေအောက်ဆီဂျင်ကိုစစ်ထုတ်ဖို့ကြိုးစားတာစသဖြင့်စမ်းသစ်တဲ့နည်းလမ်းတွေကိုကြိုးစားနေကြပါတယ်။ဒါပေမဲ့ထူးဆန်းပြီးရှေးကျတဲ့နည်းလမ်းတွေကတော့ရှိနေသေးပါပဲ။ဒီနည်းတွေဟာနည်းနည်းတော့အနေရှိနေနိုင်တဲ့အတွက်အနည်းဆုံးရေကန်ကိုသွားပြီးအစွန်စားတာကအကောင်းဆုံးပဲလို့ပြောပါရစေခင်ဗျာ။နံပါတ်၁ပထမဦးဆုံးတနည်းကတော့ရှေးခက်ကလေးကခက်စားခဲ့တဲ့နည်းပဲဖြစ်ပါတယ်။ဒီနေ့မှအသုံးပြုထားတဲ့ကိရိယာကတော့ရေငုပ်ခေါင်းလောင်းဒါမှမဟုတ်ရေငုပ်ပူပေါင်းလို့ခေါ်ဆိုတဲ့ရေပုံးစောက်ထိုးပုံစံမျိုးနဲ့ကိရိယာပဲဖြစ်ပါတယ်။သူ့ရဲ့အောက်ခြေကဖီးအားကလူကိုရေထဲမှာအချိန်တစ်ခုကြာတဲ့အထိအသက်ရှူနေနိုင်စေပါတယ်။ Caribbean ရုပ်ရှင်ဇာတ်ကားတွေကဇာတ်ဝင်ခန်းတစ်ခုမှာဇက်ဆောင်တွေလှေအောက်ထဲရောက်နေတဲ့အချိန်အသက်ရှူလို့ရတာကိုတတိယလိုက်ပါ။ဒီနီလန်းကိုတော့ဘုရင်အလက်ဇန်ဒားခေတ်ကရှာဖွေတွေ့ရှိထားခဲ့တာဖြစ်ပြီးတော့ဒီနီလန်းဟာသူတို့ကိုရေချောင်းနဲ့စစ်တပ်ရာတိုက်ပွဲတွေမှာများစွာအကူအညီရခဲ့တဲ့အတွက်အောင်မြင်မှုတွေကိုလည်းရရှိခဲ့ပါပြီ။အဲ့ဒီအချိန်ကနေစပြီးတဖြည်းဖြည်းအဆင့်မြင့်တင်လာရင်းနဲ့ယနေ့ကျွန်တော်တို့မြင်တွေ့နေရတဲ့ခေတ်တစ်ရင်ငုပ်ဝစ်စုံတွေဖြစ်လာခဲ့ကြပါပြီ။နံပါတ်၂အရင်ခေတ်တွေတုန်းကနောက်ထပ်စမ်းသပ်ခဲ့တဲ့နီလန်းတစ်ခုကတော့လူရဲ့ဥကောင်းနာမှာအောက်ဆီဂျင်ကိုတူလောင်ထားနိုင်မဲ့အိတ်ဒါမှမဟုတ်ပလင်းတစ်ခုထားခြင်းပဲဖြစ်ပါတယ်ရေအောက်ကသင်္ဘောပြတ်တွေမှာရေသနာပစ္စည်းတွေနဲ့ရွှေတွေရှာနေတဲ့သူတွေကတော့ဒီနည်းကိုစတင်အသုံးပြုခဲ့ကြတဲ့သူတွေပဲဖြစ်ပါတယ်အဲ့ဒီလေတူလောင်တဲ့အိတ်ရဲ့အလုပ်လုပ်ပုံကတော့လူဟာအသက်ရှူဖို့အတွက်လက်ဆက်တဲ့လေကိုတည်ရေအိတ်ထဲကနေရယူရမှာဖြစ်ပြီးဒီလိုနဲ့ပဲရှူသွင်းရှူထုတ်လုပ်ရမှာပဲဖြစ်ပါတယ်ဒါပေမဲ့အချိန်ကြာကြီးဒီအိတ်တိတ်တဲနဲ့အသက်ရှူဖို့ဆိုတာကတော့မဖြစ်နိုင်ပါဘူး။ဒါပေမဲ့ဒီတရေအိတ်တွေဟာလေရေအောက်တိုက်သူသမားတွေအတွက်တော့ကမာကောင်တကောင်ရဖို့လောက်အထီကိုကြာကြာခံနိုင်ပါသေးတယ်။နံပါတ်၃ရေအောက်မှာအသက်ရှူဖို့အတွက်သုံးခဲ့ကြတဲ့ပစ္စည်းတွေမှာလေရှူအိတ်နဲ့ပြွန်တွေဟာအလွယ်ကူဆုံးပစ္စည်းတွေဖြစ်ခဲ့ကြပါတယ်။ပထမဦးဆုံးစတင်အသုံးပြုခဲ့ကြတဲ့အသက်ရှူပြွန်တွေကတော့ဒိုးချိုပေါက်ဖြစ်နေတဲ့အချောင်းတစ်ချောင်းပဲဖြစ်ပါတယ်။ဒါတွေကိုတော့အိန္ဒိယလူမျိုးတွေဟာရေအောက်မှာအမဲလိုက်ဖို့အတွက်သုံးလေးရှိကြပြီးတော့အများသောအားဖြင့်သူတို့သုံးတာကတော့ကောက်ရိုးတမမဟုတ်ကျူပင်မဲဖြစ်ပါတယ်။အိန္ဒိယလူမျိုးတွေဟာဒါတွေကိုရေအောက်မှာအမဲလိုက်ခြင်းအတွက်တမကပဲရန်သူတွေစီကနေရေအောက်မှာပုန်းကွယ်နိုင်ဖို့လဲအကူအညီပေးပါတယ်။ဒါပေမဲ့ဒီအသက်ရှူပြွန်ကိုသုံးနိုင်တဲ့အနက်ကတော့ 1.5 မီတာပဲရှိပါတယ်။ဒါဟာကျွန်တော်တို့ရေထဲမှာနေနေတဲ့အနေအထားနဲ့အစုပ်ရဲ့အလုပ်လုပ်ပုံကြောင့်ပဲဖြစ်ပါတယ်။တကယ်လို့ကျွန်တော်တို့ဟာဒီထက်ရေအရန်နဲ့တဲ့နေရာကိုသွားလိုက်မယ်ဆိုရင်တော့အသက်ရှူရတဲ့လမ်းကြောင်းဟာအရန်ရှည်သွားပြီးအဆုတ်ခါလဲပုံမှန်အတိုင်းအလုံးမလုံးနိုင်တော့ပါဘူး။ဒါအပြင်ရေနဲ့ပိုင်းမှာရေရဲ့ဖီအားကများလာတဲ့အတွက်ရေကူးရတာလဲပို့ပြီးတော့ခက်ခဲစေပါရဲ့။နံပါတ်၄ရေထဲမှာအသက်ရှူနိုင်ဖို့ရအတွက်
ကျွန်တော်ခင်မကျွန်တော်တို့အတွက်အဆင်ပြေဆုံးကိရိယာကတော့ရေငုပ်ဝတ်ဆောင်ပဲဖြစ်ပါတယ်။ဒါပေမဲ့ဒါဟာလေအတော်လေးစည်းကြည့်ပြီးတော့တက်တောင်တက်တာမရှိပါဘူး။ဒါကြောင့်အင်တာနက်ပေါ်မှာဒါကိုကိုယ်တိုင်လုပ်နိုင်မဲ့နည်းလမ်းတွေကိုလူတချို့ဟာချက်ဖွေတင်ပြထားကြပါတယ်။ဒါကိုလုပ်တဲ့နည်းကတော့လွယ်ကူပါတယ်။တန့်ရေဖြန်းဆက်တလုံးကိုယူပြီးအလေးချိန်စီးဖို့အတွက်ဝိတ်အနေငယ်နဲ့တွဲချီလိုက်ပါ။ဒါမှရေဖြန်းဆက်ရဲ့ပေါ်ပွားတဲ့အလေးချိန်ကြောင့်ရေမျက်နှာပြင်ပေါ်တက်မလာနိုင်တော့မှာပဲဖြစ်ပါတယ်။ဒီနည်းဟာနည်းနည်းတော့ကိုယ့်ရုပ်ကာယနိုင်ပေမဲ့ဂျီဝါပီတာသဘောအရတော့တကယ်ကိုအလုပ်ဖြစ်ရပါတယ်။ဒါပေမဲ့ရင်ငုတ်ကျွမ်းကျင်တဲ့သူတွေကတော့အိမ်လုံးရင်ငုတ်ပစ္စည်းတွေကိုရင်ငုတ်ရမှာအသုံးပြုကြဖို့အတွက်တတိပေးထားတဲ့အတွက်တင့်အသက်ကိုမရင်းတာကတော့အကောင်ဆုံးပါပဲ။နံပါတ်၅ဒီလိုမျိုးကျွန်တော်တို့တွေဟာရေအောက်မှာအသက်ရှင်နိုင်ဖို့ရာအတွက်နီလမ်းမျိုးစုံကိုစူးစမ်းလျက်ရှိကြပါတယ်။ဒါကြောင့်ကမ္ဘာတဝန်းကသိပ္ပံပညာရှင်တွေဟာလည်းကျွန်တော်တို့အတွက်စူးစမ်းပေးလျက်ရှိနေပါတယ်။ဒီမှာနိုင်ငံကသူ့တည်တည်တွေကတော့ရေထဲကနေအောက်ဆီဂျင်ကိုတိုးလောင်ပြီးတော့ပြန်ထုတ်ပေးနိုင်တဲ့ရေငုပ်ပစ္စည်းတခုကိုရှာဖွေတွေ့ရှိထားတယ်လို့ဆိုပါတယ်။အဲ့ဒီပစ္စည်းဟာသူ့ရဲ့ဒုထည်နဲ့အတူတူရှိတဲ့ရေငုပ်တန်ကြီးထက်အောက်ဆီဂျင်ကိုသုံးဆပို့ထုတ်ပေးနိုင်တယ်လို့ဆိုတဲ့အတွက်ဒါဟာတော်တော်လေးတော့အထင်ကြီးစရာပါပဲ။ဒါဆိုရင်တော့ကျွန်တော်တို့ရေအောက်မှာလွတ်လပ်လပ်လပ်အသက်ရှင်နိုင်ဖို့အတွက်ဒီပစ္စည်းစတင်ရောင်းချမဲ့ရက်ကိုစောင့်ဆိုင်းရုံပဲရှိပါတော့တယ်။1986ခုနှစ်တုန်းကအမေရိကန်နိုင်ငံကသိပ္ပံပညာရှင်တို့ဟာရေငုပ်ကိရိယာတခုကိုတီထွင်ပြီးစမ်းသပ်ခဲ့ကြပါတယ်။ဒါပေမဲ့ဒီကိရိယာရဲ့ဘက်ထရီတက်တန်းကြောင့်မတိကျတဲ့အချိန်တစ်ခုထိသာရေထဲမှာနေနိုင်မှာပဲဖြစ်ပါတယ်။သိပ္ပံပညာရှင်တွေကဒါနဲ့တင်မကျေနပ်ကြသေးပါဘူး။သူတို့ရဲ့အဓိကပန်းနိုင်ကဒါမှမဟုတ်ပါဘူး။သူတို့ဟာရေငုပ်ကိရိယာကိုတီထွင်ခဲ့ကြတာမဟုတ်ဘဲနဲ့လူတွေကိုအရေတွေကနေဘလို့အသက်ရှူရမလဲဆိုတာကိုသင်ကြားပေးခြင်းခဲ့တာပဲဖြစ်ပါတယ်။သူတို့ဟာဒီစမ်းသပ်မှုကိုလိပ်စံနမူနာတွေနဲ့စမ်းသပ်ခဲ့ပြီးတော့အောင်မြင်မှုလည်းရရှိခဲ့ပါတယ်။ဒါပေမဲ့ပုံမှန်တိဆောက်ပုံရှိတဲ့လူခန္ဓာကိုယ်မှာတော့ဒီလိုမျိုးလုပ်ဖို့ကအလန်းဝေးနေတော့မယ်ဖြစ်ပါတယ်ခင်ဗျာ။ကျွန်တော်ဒီနေ့တင်ဆက်ပေးခဲ့တဲ့ရေအောက်မှာအသက်ရှင်နိုင်ဖို့နီလန်ငါးလန်းအကြောင်းကိုကျွန်တော်တိုင်းပြည်သူများအလုံးပဲနှစ်သက်ကြမယ်လို့ထင်ပါတယ်။ဒီအကြောင်းအရာနဲ့ပတ်သက်ပြီးပြည်သက်တွေအထင်မြင်ချက်တွေကိုလည်း comment မှာပါဝင်ဆွေးနွေးပေးသွားကြပါအောင်ခင်ဗျာ။ကျွန်တော်ရောင်းတိုင်း page ကနေ့စဉ်နေ့တိုင်းထူးထူးခြားခြားဗီဒီယိုတွေအများနဲ့တင်ဆက်နေတဲ့အကြောင်းကျွန်တော်ရောင်းတိုင်း page ကို like save လုပ်ထားပြီးစောင့်ကြည့်ထားလို့ရပါတယ်။နေ့စဉ်နေ့တိုင်း YouTube ပေါ်မှာအများနဲ့ဗီဒီယိုတွေစောင့်ကြည့်နိုင်ဖို့တော်ကျွန်တော်တို့ရောင်းတိုင်း YouTube channel ကို subscribe လုပ်ပြီးတော့လည်းစောင့်ကြည့်ထားလို့ရပါတယ်။အားလုံးကိုကျေးဇူးတင်ရှိနေပါတယ်ခင်ဗျာ။